ခုဘယ်ပါတီမဲပေးခဲ့တယ်ခင်ဗျာမလားမ NLD ဘောပဲ NLD ဘာကြောင့်ရွေးချယ်ခဲ့ရခင်ဗျာ NLD ရလား NLD ကခေါင်းဆောင်ကောင်းလို့ပြောပြီးပြည်သူတွေတဲ့တို့အတွက်အာကိုလောက်တဲ့ဟောမလို့ဖွဲ့ကြုံဒီနေ့နိုင်မဲလို့ထင်လာခင်ဗျာ NLD နေတယ်နိုင်မဲလို့ထင်ပါတယ်ပြောလာလားထဲ့လို့ထင်နိုင်ပါပါပြတ်သက်ပုံနိုင်ပါမဲလိမ့်မှုမဲမတမာမှုတွေရှိနိုင်တယ်လို့ထင်လားအဲ့ဒါတွေလားအဲ့ဒါတွေခုရှိနိုင်လောက်ပါဘူးတို့ရက်ွက်နေတယ်မရှိနိုင်ဘူးကွာနော်ကိုညာပြရရက်ွက်ကတော်တော်ဝါဖြစ်တယ်မရှိနိုင်တော့ဘူးဒီရက်ွက်ကတဒီရက်ွက်နေစာလို့ပြောဒီရက်ွက်ကအမှတ်3ရက်ွက်ပါနာမနေစီဘီနာမနေ